ဒီနေ့ကျွန်တော်တို့ရဲ့ အင်ဂျီဝစ်စင်ရအောင်လည်းနှစ်သက်လို့မြမယိုးရာချီတယ်ရီဆိုလည်းနှစ်သက်ပါတယ်။ဆုံးလုပ်တာပေါ့။ဒါနဲ့ရရင်အဲ့ဒါ။ ဝပီလို့ရှင်ရယ်သူများနဲ့မတူတဲ့ယုံကြည်မှုကိုရရှိမယ်လို့ညီမအတိအဝယုံကြည်ပါတယ်။ဒါကြောင့်ညီမယိုရာချီတဲ့ယိုဝစ်စင်ရင်ညီမယိုရာချီတဲ့ယိုဝစ်စင်မဲ့အခါမှာလဲယူကေကေကိုမမေ့ဖို့ညီမတိုက်တွန်းချင်ပါတယ်။ဒီရှိနေကြလားမနော်ပေါင်းတယ်ပါလေဒီကောင်းပါ။